ဒီနေ့တော့ကျွန်တော်တို့ structure အကြောင်းကတော့ပြီးတော့ရှိနေပါပြီဒါပေမဲ့ structure နဲ့တွဲသုံးလေးရှိတယ် programming ရဲ့ feature လေးတစ်ခုကိုကျွန်တော်ပြောပြပေးပါမယ်အဲ့တော့သူ့ကို bit feed လို့ခေါ်ပါတယ် bit feed ဆိုတာ data တွေကို structure အနေနဲ့ကျွန်တော်ထုတ်ထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ data တွေကိုအထက်ရောက်ဆုံးသုံးဖို့အတွက်အကျစ်လက်ဆုံးသုံးဖို့အတွက်သူ့ကိုအသုံးပြုနိုင်ပါတယ်ဥပမာကျွန်တော်တို့1 bit စီရှိတဲ့ data တွေအဲ့ကောင်တွေကိုများသောအားဖြင့်ကျွန်တော်တို့က flag လို့ခေါ်ပါတယ် flag အနေနဲ့သုံးပါတယ် flag ဆိုတာအလံပါပဲအလံထောင်ထားတာနဲ့အလံချိုးထားတာနဲ့မတူညီတဲ့ state နှစ်ခုကိုပြတာပေါ့လေအဲ့တော့ true နဲ့ false ဒါမှမဟုတ်လို့ရှိရင်0နဲ့1အဲ့လိုအနေထားမျိုးပေါ့ကျွန်တော်တို့ဒီမှာကတော့အဲ့လိုအခြေအနေကိုပြဖို့အတွက်ဆိုလို့ရှိရင်1 bit ပဲလိုပါတယ်တကယ်လို့ကျွန်တော်တို့က integer တစ်လုံးသာသုံးခဲ့မယ်ဆိုလို့ရှိရင်4 byte ကြီးများတော့သုံးနေမှာဖြစ်ပါတယ်အဲ့တော့8နဲ့4 byte ဆိုတော့4နဲ့မြောက်လိုက် bit တွေအများကြီးသုံးထားတော့တွေ့ရပါလိမ့်မယ်အဲ့တော့မလိုဘဲနဲ့ data တွေပုံမနေဘဲနဲ့ထိထိရောက်အကျစ်လက်ဆုံးသုံးဖို့အတွက်ကျွန်တော်တို့ကဒီ bit feed ဆိုတာကိုသုံးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့တချို့ integer အမျိုးအစားတွေမှာတချို့ data type တွေမှာကျွန်တော်တို့လိုချင်တဲ့4 bit 9 bit အစရှိတဲ့ data ဘယ်လောက်လိုက်ရဖို့အတွက်ကိုကျွန်တော်တို့ဒီ bit feed တွေကိုအသုံးပြုပါတယ် bit feed ကိုသုံးတာတော့လွယ်လွယ်လေးပါပဲ integer အမျိုးအစား variable တစ်ခုကိုကြီးညာပြီးတော့ column ရဲ့အနောက်မှာကျွန်တော်တို့ဘယ်နှ bit ယူမယ်ဆိုတာကိုပြောပြလိုက်ရုံပါပဲဒီမှာဆိုလို့ရှိရင်ဒီ f1 က1 bit flag လေးဖြစ်ပါတယ် f1 f2 f3 f4 ဆိုပြီးတော့1 bit set နဲ့ flag ဒီလေးခုကိုကျွန်တော်တို့ကဖန်တီးထားတာဖြစ်ပါတယ်နောက်တစ်ခုက4 bit set နဲ့ integer တစ်လုံးဖန်တီးတာဖြစ်ပါတယ်အဲ့တော့ integer ဆိုတော့တကယ်တမ်းရှိရမယ့် integer အပြည့်အစုံမဟုတ်ဘဲနဲ့4 byte မဟုတ်ဘဲနဲ့4 bit ပဲရှိတဲ့ integer ပါဒီမှာကတော့9 bit ပဲရှိတဲ့ integer လေးကိုကျွန်တော်တို့ဖန်တီးယူတာဖြစ်ပါတယ်အဲ့လိုနေရာတွေမှာအသုံးချပါတယ်အဲ့တော့ဒီ code လေးတွေကို program နဲ့ရေးပြီးစမ်းကြည့်လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့သဘောတဘာဝကိုပို့ပြီးတော့သဘောပေါက်နိုင်ပါတယ်bit feed လေးကိုကျွန်တော်တို့ program ထဲမှာထည့်ပြီးတော့စမ်းပြီးတော့သုံးကြည့်အောင်ကျွန်တော်တို့ header file လေးကြည့်ကြပါမယ်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ structure variable pack ကိုကျွန်တော်တို့မှာယူသုံးနိုင်ပါတယ်နောက်ထပ် variable လေးကြီးညာအောင် pack ရဲ့နောက်ထပ်p ပေါ့ကြီးညာရအောင်အဲ့ variable တစ်ခုကိုကျွန်တော်တို့တစ်ကြောင်းချင်း run ပြီးစောင့်ကြည့်ပါမယ် start intoမနေ့က structure တွေဖြတ်လိုက်ပါမယ်ဒီ variable ကိုတစ်ချက်စောင့်ကြည့်ပါမယ် pack ကိုနောက်တစ်ခုက p အဲ့တော့သူတို့ initialize မလုပ်ထားတဲ့အတွက်ကြောင့် value တွေကို0ထည့်ပေးထားတာတွေ့ရမှာဖြစ်ပါတယ်အော်ဒီတစ်ခုစီက1 bit ကိုပဲတင်ထားနိုင်ပါတယ်ဒါကတော့4 bit ကိုတင်ထားနိုင်တယ်9 bit ကိုတင်ထားနိုင်တယ်တန်ဖိုးလေးတွေကို assign လုပ်ကြည့်အောင်အဲ့ဒါနဲ့ sign တဲ့ theory လေးတွေတစ်ချက်အရင်သွားကြည့်လိုက်ပါဦးမယ်အဲ့တော့ကျွန်တော် theory လေးကိုကြည့်အောင်တခြား programming တွေမှာနောက်ပိုင်းဒီ programming language တွေမှာ boolean data type ဆိုတာပါလာပါတယ်
စီမှာဘူးလန် data type မရှိတဲ့အတွက်ကြောင့်ကျွန်တော်တို့ကဘူးလန် data type ကိုသုံးကျင်တယ်ဆိုလို့ရှိရင်သူ့လိုပုံစံမျိုးသုံးကျင်တယ်ဆိုလို့ရှိရင် true ကိုကျွန်တော်တို့က1ထားမယ် false ကို0တောင်းဝင်အနှုတ်တန်ဖို့တစ်ခုထားမယ်ဆိုတော့အဲ့လိုအခြေအနေမျိုးမှာဆိုလို့ရှိရင် integer တစ်လုံးကိုသုံးရပါတယ်တကယ် integer က4 byte လောက်နေရာယူတဲ့အနေအထားမျိုးရှိပါတယ်အဲ့တော့ကျွန်တော်တို့ကနေရာကိုမလေလွင့်အောင်လို့ကျွန်တော်တို့ကဒီ bit fee ကိုကျွန်တော်သုံးလိုက်တာဖြစ်ပါတယ် bit fee သုံးတယ်ဆိုတာတော့တကယ်တော့ဒီ column နဲ့သူက block width ယူမယ်ဆိုတာပြောလိုက်တာဖြစ်ပါတယ်ဒီ1 bit ယူမယ်လို့ပြောလိုက်တာပါအဲ့တော့ဒီနှစ်ခုဘာကွာလဲဆိုတော့ size ကွာပါတယ်အဲ့ structure နှစ်ခုကexample လေးကိုကျွန်တော်တို့ကြည့်လိုက်အောင်ဒီ program မှာဆိုလို့ရှိရင်ရိုးရိုး integer ကိုကြီးညာထားတဲ့ variable နှစ်ခုပါတဲ့ structure နဲ့ဒီ bit fee နဲ့ကြီးညာထားတဲ့ structure ဆိုနှစ်ခုရှိပါတယ်သူလုံးမဲ့လောက်ကတော့အတူတူပါပဲသူတို့ valid ဖြစ်ရင်1ပေးမယ် invalid ဖြစ်လို့ရှိရင်0ပေးမယ်အဲ့ဒီလောက်ကိုဆောင်ရွက်တာချင်းအတူတူ size တွေကြတော့ကွာသွားပါတယ် size of operator နဲ့ကျွန်တော်ကြည့်ပါမယ်ဒီ code လေးတိုင်းကိုရေးကြည့်ပါအဲ့တော့ stated 1ကကျွန်တော်တို့ structure 1ရဲ့ကျွန်တော်တို့ size ဖြစ်ပါမယ် stated 2က structure 2ရဲ့ size ဖြစ်ပါမယ်အဲ့တော့ integer ရိုးရိုးသုံးထားလို့ရှိရင်4 byte စီနေရာယူထားဖြစ်တဲ့ကြောင့်ဒီကောင်ကတန်ဖိုးက8ထွက်လာမှာဖြစ်ပါတယ်အဲ့တော့ဒီ bit fee မှာကျွန်တော်တို့4ကိုပြထားတာကိုတွေ့ရမှာဖြစ်ပါတယ် bit fee ကိုကျွန်တော်တို့ကြီးညာတဲ့ချိန်မှာ1 bit သာမကကျွန်တော်တို့0 to 7 bit ဒီအထိကျွန်တော်ကြီးညာနိုင်ပါတယ်အဲ့တော့ကျွန်တော်တို့ကသူ width ကဘယ်လောက်ထိသိမ်းနိုင်လဲဆိုတော့ကျွန်တော်တို့ဒီ data type ရဲ့ bit width အတိုင်းဒါမှမဟုတ်လို့ရှိရင်သူ့တက်ပိုလျော့ပြီးတော့ကျွန်တော်တို့ကshort သိမ်းနိုင်ပါတယ်အဲ့တော့ကျွန်တော်တို့တကယ်လို့0 to 7အထိပဲ data ကိုသိမ်းဖို့ရှိတယ်ဆိုလို့ရှိရင်တွက်ကြည့်အောင်ကျွန်တော်တို့7အထိဆိုလို့ရှိရင်ဘယ်နှ bit သုံးဖို့လိုမလဲအဲ့တော့3 bit သုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့က0 to 7အထိတန်ဖိုးပေးလို့ရတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့က bit fee မှာ3နဲ့တိဆောက်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့သူ့ထဲမှာ0 to 7တန်ဖိုးတွေထည့်လို့ရပါမှာဖြစ်တယ်ဒါပေမဲ့အဲ့တဲ့ကြော်သွားတဲ့တန်ဖိုးတွေဆိုလို့ရှိရင်เนาะဒီမှာသူ့ထဲကိုကျွန်တော်တို့4ထည့်မယ် print ထုတ်ရင်4ထွက်မယ်7ထည့်မယ်7လည်းထွက်မှာပဲ8ထည့်လို့ရှိရင်เนาะ0ထွက်လာမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီ bit fee တွေကိုအသုံးချနိုင်မယ်ဆိုလို့ရှိရင်တချို့ဒီကျွန်တော်တို့ program တွေကပိုပြီးထိထိရောက်အောင်နဲ့ပိုမြင်သာတဲ့အနေအထားမျိုးရေးလို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လိုတလောက် data ကိုပဲကင်ပြီးတော့အလုပ်လုပ်နိုင်မှာဖြစ်ပါတယ်ကျွန်တော်ဒီ program လေးကိုစမ်းကြည့်ကြရအောင်ကျွန်တော် program ကိုတစ်ချောင်းချင်း run ကြည့်အောင် debug လုပ်မယ်ကျွန်တော်စောင့်ကြည့်မယ် structure 8အဲ့တော့ h ကိုကျွန်တော်တို့စောင့်ကြည့်မယ်3 bit ကျွန်တော်နေရာယူထားတာဖြစ်တယ်အားကြောင့်0 to 7တန်ဖိုးတွေထည့်လို့ရမှာဖြစ်တယ်အဲ့တော့သူ့တွေကို full assign လုပ်လိုက်မယ်တန်ဖိုး4ဖြစ်သွားပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ h ကို print ထုတ်လိုက်မယ်အဲ့တော့7ထည့်လိုက်မယ်7ဖြစ်သွားပြီကျွန်တော်တို့8ထည့်လိုက်မယ်ဆိုရင်တော့0ဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ် overflow ဖြစ်သွားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တခြားဒီတက်ပိုကြီးတဲ့တန်ဖိုးတွေထည့်ကြည့်အောင်8ပြီးတော့9တို့9တို့10တို့11တို့ဘာတွေဖြစ်လာမလဲ
တကြောင်းချင်း run ကြည့်ပါမယ်အဲ့တော့ overflow ဖြစ်တာဖြစ်တဲ့အတွက်ကြောင့်9ဆိုလို့ရှိရင်ကျွန်တော်တို့က1ပဲရှိပါလိမ့်မယ်10ဆိုရင်2ပဲရှိပါလိမ့်မယ်11ဆိုရင်3ပဲရှိပါလိမ့်မယ်အဲ့တော့အဲ့ဒါတွေဘာကြောင့်ဖြစ်သွားလဲဆိုတော့ဒီမှာကျွန်တော်တို့က integer တန်ဖိုး8ထည့်ကြည့်ပါမယ် integer တန်ဖိုးကျွန်တော်တို့ decimal clear လုပ်မယ်10ထည့်ကြည့်ပါမယ်အဲ့10ရဲ့ equivalent value က1010ပါ3 bit ပဲယူထားဖြစ်တဲ့အတွက်ကြောင့်အနောက်3လုံးပဲပါတဲ့အတွက်ကြောင့်10ဖြစ်နေပါတယ်အဲ့တော့10ရဲ့တကယ် binary equivalent က3 bit ပဲရှိရဖြတ်ချလိုက်တဲ့အချိန်မှာ010ဆိုတော့ဒီ10ပဲဖြစ်နေမှာဖြစ်ပါတယ်11ဆိုရင်11ဖြစ်နေမှာဖြစ်ပါတယ်11ဆိုရင်11ဖြစ်မှာပါ11ဆိုရင်နောက်ဆုံး3လုံးပဲယူရမှာဖြစ်တဲ့အတွက်ကြောင့်ဒီ11ပဲဖြစ်နေမှာဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ကဒီတန်ဖိုးတွေက overflow ဖြစ်လာတာဖြစ်ပါတယ်ရှေ့ရတစ်ဖက်ကိုမရတဲ့အတွက်ကြောင့်အဲ့ဒီတန်ဖိုးတွေအမှန်တိုင်းထွက်ချင်တယ်ဆိုလို့ရှိရင် bit fee ကိုကျွန်တော်တို့4ယူလိုက်ရင်မှန်သွားပါလိမ့်မယ်တကြောင်းချင်း run ကြည့်ပါမယ်အဲ့တော့ဒီ bit တစ်ခုတိုးလိုက်လို့ရှိရင်ကျွန်တော်တို့ထည့်တဲ့ data စန့်သွားမှာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ variable ကိုဖန်တီးတဲ့အချိန်မှာဒီ bit fee မှမဟုတ်ပါဘူး structure မှမဟုတ်ပါဘူးကိုသုံးမဲ့ variable အများဆုံးထည့်မဲ့ size နဲ့အနည်းဆုံးထည့်မဲ့ size တွေကိုစဉ်းစားရပါမယ်ဒီတန်ဖိုးတွေပေါ်မူတည်ပြီးတော့မှအနှုတ်တွေပါလား0ကနေစမှာလား sin လား unsin လားပြီးရင်သူ့ရဲ့ကျွန်တော်တို့အများဆုံးသိမ့်မဲ့ value ကထောင်နှန်းလားထောင်တောင်းသိန်းတန်းပေါ့နော်ဘယ်လောက်ထိတန်ဖိုးထိဖြစ်မှာလဲ floating point နေလားဒါတွေပုံမူတည်ပြီးတော့ data type တွေကိုမှန်ကန်အောင်ရွေးရမှာဖြစ်ပါတယ် data type အခန်းကိုမကြည့်ညက်သေးရင်ပြန်ကြည့်ပါအဲ့တော့စမ်းသပ်ပြီးတော့ကိုယ့်ကိုရေးကြည့်ပါနောက်အသုံးတဲ့နေရာမှာဒီ bit fee တွေကိုထည့်သုံးပြပါမယ်အခုတော့ဒါလေးကို theory ရရှင်းပြတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ